မင်္ဂလာပါကျွန်တော်စနိုင်ပါဟိုနေ့က Facebook ပေါ်မှာနန်းချီတုတ်ကလေးစာနေရတွေ့လို့အရင်စာချင်တာလို့ဒီနေ့ကျွန်တော်အိမ်မှာလှူစာဖြစ်ပါရခင်ဗျာအလေးရတော့ဂျပန်ဥတုံးလေးကိုကျွန်တော်ရင်းနှီး၄မိနစ်လောက်စိတ်မီရောဆဲထားလိုက်ပါတယ်ဆုံးစီနပါလေးတွေထည့်ပါရခင်ဗျာပြီးတော့ရသာလေးကိုလိုလိုလေးဆက်ပါရစာကြီးနေနန်းကြီးတုတ်လေးရပါပြီခင်ဗျာတုံဆောင်ကြပါအောင်ခင်ဗျာ